လေးကနေပြီးတော့လူကြီးဖြစ်တဲ့အရွယ်ဖြစ်နေ။အဲ့ကျတော့သူ့ကိုလည်းလေဟိုလူကြီးအိုက်တင်နဲ့လှုပ်ခိုင်းရမှာလဲဟိုရီးစားထားတာလို့မျိုးဆိုတော့လေဟိုသူကကလေးမျက်နာမပြောက်သေးဘူးလူလိုအဲ့လိုမျိုးလေးဖြစ်နေတာပေါ့။ဒါကအဲ့လိုမိခင်နေနဲ့ဖေနေနဲ့ပြောနေတာပေါ့။အဲ့ကျတော့သူ့ကိုလည်းနည်းနည်းလေးပေါ့အဲ့လိုမျိုးရင့်ကျက်လာအောင်ဆိုပြီးအဲ့လိုလေးအချိန်နဲ့စောင့်နေတာ။အဲ့လိုငားပါတယ်အခုလို့ဆိုအခုကြော်ညာတစ်ခုပေါ့တသားကိုပြောနေတယ်။အဲ့ agency ကပဲလုပ်ပေးမယ်ပေါ့နော်။အဲ့ကျတော့လေကိုဝမ်းသာတာပေါ့။အဲ့လိုမျိုးဟိုသူ့နေပြီးတော့ဟိုအနုပညာကြီးနဲ့ကိုငားမယ်ဆိုတာကြာချွေချွေချွေတွေအားလုံးလည်းပါမယ်ပေါ့နော်အဲ့ခါကျတော့လည်းပြိုရတာပေါ့အဲ့လိုမျိုးအဲ့လိုစိတ်ချမ်းသာတယ်လို့အဲ့ခံစားချက်ကမပြောပြတတ်ဘူးနော်ကိုရီလန်ငားတောင်မပြိုဘူးလောက်ကြည့်သူ့လန်ငားကျွန်တော်တကယ်ပြောတာတိလားကိုရံပြောတော့ကဆိုတော့ကိုထီပေါက်သွားသလိုဖြစ်ပေါ့အဲ့လိုကိုမင်းသမီးဖြစ်တော့တော့အဲ့လိုမပြောခဲ့ဘူးတိလားအဲ့လိုဖြစ်တာကိုမင်းသမီးစားလို့တော့အဲ့လိုမပြောဘူးပေါ့နော်သူ့ကိုအဲ့လိုမျိုးပေါ့နော်ရွှေချိုမှာမြင်ခွင့်ရတဲ့အချိန်မှာလေလေအဲ့လိုသူကအဲ့လိုထွက်လာတော့မှအချိန်မှာလေကိုရီကဖျားမရှိခိုးတာကြားတော့ဖျားရီရှိခိုးအမွေးတိုင်းနဲ့ထုံဖျောင်းတိုင်းတို့စင်ပေါ်မှာကပောက်တိကပောက်စားရီဖြစ်ကုန်မှာကြောက်လို့လေအဲ့လိုတွေပေါ့နော်ကိုရီထက်ပို့ပြီးတော့ဟိုပြီးတော့စိတ်ပူတယ်လို့နော်အဲ့လိုမျိုးအစဉ်ပြေသွားတဲ့ခါကျဟင်းဆိုအဲ့လိုပြောတာအဲ့လိုအဲ့ဒါလေးပေါ့နော်ယောက်ျားတော်စိတ်မပူခဲ့ဘူးလေအဲ့လိုတွေပေါ့နော်ကားကြတော့လေအဲ့လိုရွှေချိုပြီးသွားတဲ့ခါကျတော့ तू ကပြောရပါတော့အဲ့လိုမမေးပေါ့နော်အဲ့လို fan တွေဘာတွေကတော့များလာတယ်ပေါ့နော် तू အဲ့လိုမျိုးဆိုတော့ဒါမဲ့လေကိုယ်ကိုနေပြီးတော့သူများငားပြီးတော့ကိုယ်သေုပ်ဆောင်ငားမှာပဲကိုယ်ကအောင်မြင်တာလေအဲ့လိုကိုယ်လုတ်ကိုယ်လုတ်ချင်တာကိုကိုယ့်ကိုဟိုလုတ်တာမျိုးကိုယ့်ကိုဟိုငွေထုတ်ပြီးတော့ပဲလုတ်လို့ဘာပဲလုတ်ဆိုကိုယ်လုတ်ချင်တာအဲ့လိုမျိုးကကြတော့အောင်မြင်နေမခေါ်ဘူးသူများလာငားမှာပဲဒါမင်းသားမင်းသမီးဆိုတာလေဒါသေုပ်ဆောင်ဖြစ်တာဟုတ်အဲ့လိုမျိုးခါကျတော့သားကိုပြောတယ်မင်းလာမငားသေးမင်းအောင်မြင်တဲ့လူဖြစ်သေးဘူးအဲ့လိုမျိုးပြောတယ်သူဆောင်တော့ကိုရီးယားလည်းမကြည့်ရဘူးပေါ့နော်သူအဲ့လိုမျိုးတခုတခုဆိုအဖေမေးသူကြောက်တယ်လေကြောက်တဲ့ခါကျတော့ idea အစင်မပြင်းနဲ့ကိုရီးယားစိတ်ငြိရတယ်လေအဲ့လိုမျိုးသူများလို့လို့ဆိုဒေါသထွက်တယ်အဲ့လိုမျိုးဆိုအဲ့နကိုရီးယားမကြည့်မမေးလည်းမကြည့်ပါနဲ့ပေါ့အဲ့လိုမျိုးပြောပြီးတော့နောက်ဆက်သူသူဆောင်တော့မစိုးတော့မစိုးတင်များလည်းပေါ့နော်ကြည့်တာတော့သူ့သူစင်ပြေသွားတာလေအဲ့လိုမျိုးခြေကလေးတော့ပြောပြပါတယ်ဘယ်နေရာမှာဘယ်လိုပေါ့ပေါ့လေးသူဆောင်ရတယ်ဘယ်နေရာမှာရီပြီးသူဆောင်ရတယ်ဘယ်နေရာမှာ relax ပေါ့နော်ဘယ်နေရာမှာ tension မဝင်လဲပေါ့နော်တော့ကများနေလို့ idea မှာသွားပြီးတော့ tick ငော့ပါပဲပေါ့နော်ဟုတ်တယ်ဟုတ်တယ်အဲအဲ့လိုမျိုးဆိုတော့အခြေအနေလေးတော့ပြောပါသေးတယ်အဲ့တော့ဒါအကြီးရကြတော့သူ details မှလေအဲ့လိုဒါတင်ဒါအဲ့လိုကိုရအောင်လို့တင်နေသူအဲ့တော့မှတ်ထားတာဟုတ်တယ်အဲ့လိုမျိုးကိုရအောင် style တိုင်းဆိုင်တိုင်းသူအဲ့လိုမျိုးဟိုစူးစားတယ်သူကြည့်နေတာဒီတိုင်းပဲမသိတလို့ပေါ့နော်အဲ့လိုမျိုးသူကစော့ရင်လည်းစော့နေတယ်အဲ့လိုသူတော်ထွင်းတော့ဒါမဲ့ဟိုဖေးပြောရင်မဖြစ်မအေးပြောမဖြစ်သူမှတ်ရမယ်ဟာကိုမှတ်ထားတယ်အဲ့လေးတော့တိတ်အမချစ်စရာကောင်းတာပေါ့နော်ကိုရအောင်ဆိုတော့သူ့ပထမတော့ပြောတော့ဒီကလေးကိုပေါ့နော်ဟိုဗလဲဖြေးတော်မရဲတင်းတာတို့တကူအမားပါမှာကိုကဆိုးရင်တာနိဟိုဘယ်လိုသူလဲရွေးလိုက်တာဆိုတော့အဲ့လိုမျိုးဆိုတော့မဆင်ရလဲပြောတော့အဲ့လိုမျိုးဆိုတော့ဒါပေမဲ့ဖြေးတဲ့ခါကျတော့ပူလို့မရှိဘူးနောက်ပြီးတော့ဟိုသူ့ဆရာဆိုတော့ဆရာမန်းတည်တယ်နောက်ပြီးတော့ဟိုအဖေမေကလည်းသူ့အဲ့လိုမျိုးပေါ့နော်အရင်တင်တာမရှိဘူးလေအဲ့လိုကွန်ထက်လည်းအဲ့လိုမတင်ပေးဘူးဒါပေမဲ့ရွှေချိုမှာကျတော့ကိုထက်တက်တဲ့လူတွေပေါ့နော်ကိုအဲ့နဲ့အတွေ့အကြုံရှိတဲ့လူတွေကတင်တဲ့အတွက်ကြောင့်အဲ့ဒါကိုလည်းတေးချာနားထောင်မှုတော့ပြောတာပေါ့နော်ဒါပေမဲ့ तू ကအဲ့လိုမျိုးပြောတတ်တယ်အကူတောင်ချီးကျူးတယ် तू လေအဲ့လိုမျိုးလေးပေါ့နော်ဟိုအရင်ဟိုမင်းသားမင်းသမီးသားဆိုပြီးတော့အမြင်ကက်လာအောင်အဲ့လိုမျိုးလုပ်ဘူးအဲ့လိုပေါ့နော်ကိုရီးလည်းအစိုးရမိကြည့်နေတာဘာပြောမလဲပေါ့နော်အဲ့လိုမျိုးလေးစိုးရင်တာပေါ့ဒါပေမဲ့အစဉ်ပြေတယ်အကူကပြောအဲ့လိုမျိုးဒီ9လပိုင်းလား6လပိုင်းလားမသိဘူးအဲ့ဒီတကယ်လို့ဟိုသင်တန်းတစ်ခုဖွင့်လို့ရှိရလေအစည်းအဝေးပြီးတော့အဲ့ဒီမှာလည်းသူ့ကိုသင်တန်းတက်ဖို့နေလေစူးစမ်းနေပါလားဒီ generation ကကျွန်တော်တို့တဲ့ဒါမှပဲဒီတိုင်းပြည်ကိုအကျိုးပြုနိုင်ပါတော့เนาะအဲကျွန်တော်တို့တဲ့နေဝါလို့ဒီတိုင်းပြည်တွေလည်းနင့်လာပါမှာအဲ့ဒီတွေလည်းအဲ့စေတွေတော့ရှိပါတယ်ဟုတ်ကဲ့သူတို့ပုံမှာပဲမူကြရပါတော့အဲ့လိုပေါ့သူ့ဖေကတော့အဲ့လို fighting နေမှာကြာအရင်သူမသင်ပေးဘူးလေနော်အဲ့လိုတော့ကြီးတော့မှတင်ပေးကြီးတော့မှတင်ပေးမှာပေါ့အဲ့လိုမျိုးပြမန်းလို့လေအဲ့လိုမျိုးသူကတော့ဒါသူစူးစမ်းရမှာပေါ့အဲ့လိုမျိုးသူတနေ့ရုပ်ရှင်တကားကြီးခိုင်းတယ်ဖះရှိခိုးခိုင်းတယ်မြစ်တာပို့ခိုင်းတယ်မြစ်တာမင်းမပို့မှရမှာလीနော်အဲ့လိုမျိုးလေးတွေပေါ့ဟိုစိတ်သဘောထားလေးသင်ပေးရတာပေါ့သူဖះရတာလို့မျိုးဟိုဒါတွေကတော့မျောလင်းလာတော့အများကြီးပါအဲဒါလေးအတွက်အဲပရိသတ်ကြီးကိုပြောချင်တာတော့ကျွန်တော်ဒါလေးကိုအားပေးကြပါအဲပရိသတ်ကြီးရဲ့ဝေဖန်နိုင်ပါတယ်ဟုတ်ကဲ့အဲအဲ့ဒါလေးပြောချင်ပါ